အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ပိုင်စုသူနီးပညာ channel ရဲ့နေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြန်လည်မျှဝေပေးသွားမယ့်အကြောင်းအရာလေးတော့ကျွန်တော်ဒီ line ကောင်းတဲ့ VPN လေးပေါ့နော် line ကောင်းတဲ့ VPN လေးကိုဒါကျွန်တော်မိတ်ဆွေတွေသုံးစေခြင်းလို့ပေါ့နော်ဒါကျွန်တော် line ကောင်းတဲ့ VPN လေးရွေးချယ်ပြပေးသွားမှာပဲဖြစ်ပါတယ်ခုနောက်ပိုင်းမှာ VPN တွေက error တွေတက်နေကြပေါ့နော်သုံးလို့အဆင်မပြေတာတွေရှိကြပေါ့နော်ကျွန်တော်တော့ VPN တွေကသိမသုံးပြဘူးပေါ့နော်မသုံးပြဘူးဆိုတော့ကျွန်တော် Facebook လည်းသိမသုံးပြတဲ့အတွက် VPN တွေတော့သိမသုံးပြဘူးကျွန်တော် YouTube လောက်ပဲပေါ့နော် YouTube နဲ့ TikTok လောက်ပဲအချိန်ကုန်တာဆိုတော့အဲ့ဒီမာတွေကလည်းကျွန်တော် VPN တွေမလိုဘူးပေါ့နော်အဲ့ကြောင့်တော့သိတော့မသုံးပြဘူးဒါပေမဲ့လည်းကျွန်တော်ကောင်းလို့ရရလေး VPN လေးတွေပြန်မျှဝေပေးခြင်းလို့ကောင်းလို့ရရလေးကျွန်တော်ရှားပြီးကမှဟွာလောက်တာပေါ့နော်စမ်းကြည့်ထတာပြီးလို့ရှိရင်တများတွေလည်းအတင်တာလေးလည်းများပေါ့နော်လူသုံးလည်းများတယ်ပေါ့နော်အဲလူသုံးလေးလည်းနည်းနည်းလေးများလာပေါ့နော် line လေးလည်းမဆိုးပေါ့နော်ဒါလူသုံးများတော့လည်းနည်းနည်းလေးရဲ့ဆိုးရင်ရတာကကျွန်တော်လူသုံးများတဲ့ VPN တွေကိုလည်းပိတ်တာတွေလည်းရှိတယ်ပေါ့နော်အဲ့တော့အခုခါလေးကတော့ကျွန်တော်မဆိုးဘူးပေါ့နော် line လေးကတော်တော်လေးကောင်းတယ်လို့ပြောလို့ရပေါ့နော် line လေးတွတ်တယ်အဲ့ဒါကြောင့်မလို့ဒါကျွန်တော်ဒီ PC ပုံတို့ဘာလို့တဲ့တောင် line လေးကောင်းတယ်လို့ပြောခြင်းပြောလို့ရပါတော့အဲ့ဒါကြောင့်မလို့ကျွန်တော်ဒီနေ့မှာ line ကောင်းတဲ့ VPN လေးပေါ့နော်အဲ့ဒါလေးကိုအသုံးပြုတယ်နီးပြီးလို့ရှိရင်ကျွန်တော်ဟိုဟိုအစောပိုင်းတယောက်တင်ထားတာတွေ့ရပေါ့နော်ဘာလဲဆိုလို့ရှိရင်ကျွန်တော် My ID တောင်မှဒီ VPN လေးခံပြီးကမှ My ID ဆော့တာပွိုင်းနေအများကြီးပေါက်တယ်လို့ပါဘူးလားဂျင်းလားပါလားတော့မသိဘူးနော်အဲ့လိုလေးတင်ထားတာတောင်တွေ့ရပေါ့နော်အဲ့ VPN လေးကပေါ့နော်ဒါတကယ်အော်ပွိုင်းနေအများကြီးပေါက်မပေါက်တော့ဒါကျွန်တော်မသိဘူးပေါ့နော်သူတင်ထတာလေးတွေ့တာပေါ့နော်အဲ့ဒါကြောင့်မလို့ဒီ VPN လေးအဆင်ပြေလောက်မထင်လို့ပေါ့နော် line လေးလည်းကောင်းလို့အဲ့ဒါလေးကဒီကောင်လေးပေါ့နော်အဲ့ကောင်လေးကို install တင်မယ် download ဆွဲမယ်ဆိုလို့ရှိရင်ကျွန်တော် Play Store ထဲသွားလိုက်ပေါ့နော်တချို့ကြာလဲဒီ Google တို့ဟို Google တို့ Play Store မပါတဲ့လူကြာလဲ browser နေသွားပေါ့နော်ဖုန်းတော်တော်များများ Play Store တွေပါပါပေါ့နော်အဲ့တော့ကျွန်တော် Play Store ထဲမှာဘယ်လိုရိုက်ရှာမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ FAST FASTVPN ပေါ့နော် fast VPN ဆိုကောင်ကျွန်တော်ရိုက်ရှာလိုက်ရိုက်ရှာလိုက်လို့ရှင်ကျွန်တော်အပေါ်လေးနည်းနည်းဆွဲတင်လိုက်ပေါ့နော်ဆွဲတင်လိုက်လို့ရှင်ဒီမှာကျွန်တော် install တင်ထားပြီးသားလို့မလို့ပေါ့နော်ဒီကောင်လေးပေါ့နော်ဒီကောင်လေးပါသူကတော့ဒီမှာရေးထား SECURE ဆိုကောင်မှာကျွန်တော်ရေးထားပေါ့နော်ဒါပေမဲ့ဒီ fast လို့ရိုက်ရှာလိုက်တာနဲ့တွေ့တယ်ပေါ့နော်ဒီ VPN လေးဖြစ်ပါတယ်အဲ့ဒါလေးပေါ့နော်အဲ့ကောင်လေးကိုကျွန်တော် install တင်လိုက်ပေါ့နော် install မတင်ရသေးလို့ရှင်အဲ့ကောင်လေး install တင်လိုက်ပါကျွန်တော် install တင်ထားပြီးပေါ့နော်တင်ပြီးလို့မလို့ကျွန်တော်ပြန်ထွက်လိုက်မယ်ထွက်ပြီးကောင်မှာအဲ့ဒါလေးကိုဘယ်လိုလို့ရမလဲဆိုတော့လေးပြပေးမလို့ဒီ VPN တွေကတော့သိတော့ထွတ်ထွတ်ဒူးဒူးတော့လုံးစီရတော့သိမလို့ပေါ့နော်အဲဒါပေမဲ့ကျွန်တော်ပြပေးပါမယ်တလက်စားတယ်ပေါ့နော်အဲ့တော့အဲ့ VPN တွေကိုကျွန်တော်တစ်ချက်ဝင်လိုက်မယ်ဝင်ပြီးလို့ရှင် access ဆိုတာလေးပဲနှိပ်ပြလိုက်ပေါ့နော် access ဆိုတာလေးနှိပ်လိုက်မယ်နှိပ်ပြီးလို့ရှင်ဒါမျိုးလေးပေါ်လာပြီပေါ်လာပြီဆိုလို့ရှင်ကျွန်တော်ဒီကောင်လေးကိုနှိပ်လိုက်မယ်ပေါ့နော်ဒီကောင်လေးနေလိုက်လို့ဇာလို့ပဲပေါ်လာဒီမှာလည်းသူကဝယ်သုံးရတာတွေတော့ပါတယ်ပေါ့နော်ကျွန်တော်ဒါမဲ့ကျွန်တော်ချက်ချစ်ကလေးပဲနေလိုက်ပါတော့ဝယ်မသုံးတော့ပေါ့နော်ဒီညာဘက်အပေါ်ဆုံးတော့ချက်ချစ်ကလေးနေလိုက်နေလိုက်လို့ရှင်ကျွန်တော်ဒါမျိုးလေးပေါ်လာပေါ်လာပြီဆိုတော့ဘာမှကျွန်တော် setting ဘိုင်းတွေပါတွေတော့ရှိတယ်ပေါ့နော်ဒါမဲ့ကျွန်တော်သိ setting တွေပါတော့ကျင်ချိန်စရာတော့သိမလို့သိပါဘူးပေါ့နော်အကောင့်တွေပါတွေလည်းဖွင့်လို့ရပါတော့ဒါမဲ့ကျွန်တော်အဲ့ဒါကြီးသိမလို့တော့ပေါ့နော်မလို့ဘယ်နဲ့ကျွန်တော်ဒီကောင်လေးတန်းပြီးကမှဟိုချိန်လိုက်လို့ရပါတော့ဒီမှာဒီကောင်လေးကိုနေလိုက်ပါတော့နေပြီးကမှကျွန်တော်တန်းချိန်လို့ရတယ်ဒါမျိုးလေးနေလိုက်ပါတော့နေပြီကမှဒီမှာပေါ့နော်ဒါဆိုတော့ကျွန်တော်ချိတ်ဆက်သွားပြီပေါ့နော်အပေါ်ဆွဲကြည့်လိုက်လို့လေရတယ်ချိတ်ဆက်သွားပြီပြီးလို့ရှိရင်ကျွန်တော်နိုင်ငံလေးတွေလည်းရွေးချယ်လို့ရပါတော့ဒီအဓိကတော့ကျွန်တော်ဒီ VPN လေးတွေကကျွန်တော်နိုင်ငံလေးရွေးပြီကမှသုံးစီခြင်းနဲ့ပေါ့နော်အင်းကျွန်တော် VPN ဖွင့်လိုက်တာနဲ့ Messenger အောင်တက်လိုက်ဒီနေရာလေးမှာလည်းကျွန်တော်နိုင်ငံလေးတွေချိန်လို့ရပါတော့နိုင်ငံလေးတနိုင်ငံနဲ့ဝယ်ထားစီခြင်းနဲ့ပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော် auto တွေပါရွေးထားလို့ရှိရင်သူကဒါဟိုအမြဲတမ်းဟိုဟို Facebook တွေဘာတွေတွင်တဲ့ခါမှာကျွန်တော်ဟိုဖြစ်နေမှာဆိုလို့ပေါ့နော်ဒီ location ကဟိုပြောင်းလိုက်ဒီပြောင်းလိုက်ဆိုလို့ရှင်ကျွန်တော်အဆင်မပြေဘူးပေါ့နော် logout တွေထွက်နေမှာဆိုလို့အဲ့ဒါကြောင့်မလို့ကျွန်တော် US ဆိုလဲ US တစ်ခုလောက်ပဲပေါ့နော်အဲ့လိုတစ်ခုလောက်ပဲကျွန်တော်သုံးစီခြင်းနဲ့ပေါ့နော်ပြီးရင် allowance ဆိုလေးနှိပ်လိုက်ပေါ့နော်ပြီးရင် allowance ဆိုလေးနှိပ်လိုက်မယ်တစ်ခုတည်းလောက်ပဲသုံးစီခြင်းနဲ့ပေါ့နော်အဲ့ဒါမှအဆင်ပြေမှာပေါ့နော်ဒီကောင်လေးပေါ့နော်အဲ့ဒါကျွန်တော်မိတ်ဆွေဒါအဲ့ကောင်လေးကိုဒါ install တင်ပြီးသုံးကြည့်ကြပါတော့တော်တော်များများလဲဒါသုံးဘူးလောက်မယ်လို့ထင်ပါတယ်။နောက်ဒီတဲ့ကောင်တဲ့ VPN လေးတွေတွေ့လို့ရှင်လဲကျွန်တော်ပြန်လဲမျှဝေပေးသွားပါမယ်အားလုံးကျေးဇူးတင်ပါတယ်။